Humorous Barometer စီစဉ်နေပြန်လဲကြိုးစားပါတယ်ဒီတပတ်မှာတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့ဆွေးနွေးရမယ့်အကြောင်းအရာမှာ Transitional Justice လို့ဆိုတဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုဆိုင်ရာဖြစ်ပါတယ်နိုင်ငံရေးသုတေသီတွေကမြန်မာပြည်ကတော့ပြောင်းလဲနေပြီเนาะဘယ်လိုပုံစံနဲ့ပြောင်းလဲမယ်ဆိုတာကိုအတိအကျပြောလို့မရနိုင်ပေမဲ့လည်းအဲ့ဒီကူးပြောင်းကာလတော့ဖြစ်နေပြီအဲ့ဒီလိုကူးပြောင်းတဲ့ကာလမှာကူးပြောင်းဖြစ်လာတဲ့အခါမှာ transitional justice ကိုဘယ်လိုဖော်ဆောင်မလဲဆိုတဲ့စဉ်းစားချက်ပါအနာရှင်စနစ်အောက်ကလွတ်မြောက်ရင်နော်ဒီအနာသိစစ်တပ်အလွန်ကာလပေါ့လေဆရာအဲ့ဒီမှာအတွင်ကူးပြောင်းရေးကာလတရားမျှတမှုလိုအပ်တယ်လို့နိုင်ငံရေးသိပ္ပံပညာရှင်တွေကဆိုကြပါတယ်အော်ဝင်ကြီးအနေနဲ့သဘောတူပါလားခင်ဗျဘလို့အမြင်ရှိပါလဲခင်ဗျဒီအစိုးမိန်ကိုကျွန်တော်အပြည့်အဝထောက်ခံပါတယ်တာမန်ချီနေမျိုးမှာစနစ်မပြောင်းမနဲ့အစိုးရပြောင်းတဲ့ကာလအတွင်းမှာဆိုလို့ကျွန်တော်အစိုးရအဟောင်းကနေအစိုးရတက်ကိုသူ့ရဲ့တာဝန်တွေပဲလွှဲသွားမှာဖြစ်ပါတယ်ရုံးငန်းတွေသူ့ရဲ့တာဝန်တွေလုံထုံလုံနီးရန်ရာတွေလွှဲပြောင်းမှာဖြစ်ပါတယ်ဒါပေမဲ့စနစ်တစ်ခုကနေတစ်ခုကိုပြောင်းတဲ့ကာလမျိုးမှာသူဖြစ်အာဏာရှင်စနစ်အောက်မှာကားတီးစွာနေထိုင်ပြီးတော့ပြည်သူလူထုလိုလားအပ်တဲ့ဒီမိုကရေစီစနစ်ကိုကျွန်တော်တို့ပြောင်းရုံနဲ့အခြေအနေမျိုးဥပမာကျွန်တော်မြန်မာနိုင်ငံလိုအခြေအနေပေါ့ဗျာအရင်တော့ဆိုအာနာရှင်ကနေဒီမိုကရေစီအခုဆိုကျွန်တော်အာနာရှင်စစ်အာနာရှင်ကနေအနာဂတ်ဖက်ဒရယ်ဒီမိုကရေစီကိုပြောင်းတဲ့အခါမှာအရင်တော့ခေတ်တိုင်းအရင်တော့စနစ်တိုင်းအရင်တော့ရန်နေရာတိုင်းချက်ချင်းပြောင်းလို့မရပါဘူးအဲ့ဒီအမွှေးသက်တွေကိုပြောင်းဖြောင်းမှာခေတ်ဆမျိုးဖြစ်တယ်အဲ့တော့အာဏာရှင်ကနေဖက်ဒရယ်ဒီမိုကရေစီပြောင်းတဲ့ကာလတစ်ခုကိုချက်ချင်းမပြောင်းခင်မှာအသွင်ကူးပြောင်းရေးကာလတစ်ခု transitional period ဒါကိုဖျက်ဆီးရမှာပဲအဲ့တော့အရင်တုန်းကစနစ်မှာရှိခဲ့တဲ့ဟောင်းနှံဆွေးမြေ့နေတဲ့အကျင့်တွေအရင်တုန်းကအာဏာရှင်စနစ်ကနေချိုးဖောက်ခဲ့တဲ့လူခွေချိုးဖောက်မှုတွေချိုးဖောက်ခံရသူတွေတရားမျှတမှုကိုမဖြစ်မနေဖော်ဆောင်ပြီးမှနောက်ထပ်စနစ်တစ်ခုမှာဒါတွေကိုတိမ်မုန်းချိနိုင်တဲ့အခြေအနေအားမျိုးဒါတွေနဲ့ပတ်သက်ပြီးတော့ဘလို့အစွဲတွေဘလို့မျိုးခံစားချက်တွေဘလို့မျိုးစိတ်ဖြစ်စီမှာမပါဘဲနဲ့တကယ့်ကိုမှန်ကန်တဲ့အစိုးရတရက်ကိုဆက်ပြီးတော့ဥဆောင်နိုင်မှုဒီတဲ့ပုံမှုအရေးကြီးတာတခုကတော့ကျွန်တော်တို့အနေနဲ့ဘာလို့ပြောရမလဲဆိုလို့ရှိရင်ဒီအစိုးရကာလအတွင်းမှာဖြစ်ပျက်ခဲ့တဲ့ဟာတွေအရင်ခစ်ဆိုးစနစ်ဆိုမှဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုကျွန်တော်တို့နောက်တကမဖြစ်အောင်အာမခံတဲ့စနစ်မျိုးတွေပုံစံမျိုးတွေထူထောင်မှုအတွက်လမ်းစာချပြီးမှသာနောက်ထပ်စနစ်တွေကိုပြောင်းနိုင်မှာဖြစ်တဲ့အတွက်အသွင်ကူးပြောင်းတဲ့စနစ်ကာလတရက်အသွင်ကူးပြောင်းရေးကာလအတွင်းမှာတရားမျှတမှုပေါ်ဆောင်မှုတစ်ခုဆိုတာလည်းမဖြစ်မနေဘူးလူအပ်တဲ့အကြောင်းအရာတရက်ပဲဖြစ်ပါတယ်ဗျဟုတ်ကဲ့အဲ့ဒီမှာစေုပ်စုကကျူးလွန်ခဲ့တဲ့လူခွင့်ရေးချုပ်ပေါင်းမှုတွေနော်စစ်ရာဇဝမှုတွေအတွက် accountable တာဝန်ခံမှုဖြစ်လာစေနော်သူတို့တွေကိုအပြစ်ပေးအရေးယူနိုင်မှုအတွက်ကရန်တရားဘလို့ရန်တရားကအထီးရောက်ဆုံးဖြစ်မလားခင်ဗျပြည်တွင်းတရားရုံးလားနိုင်ငံတကာခုံရုံးတွေလားဒါမှမဟုတ်ရင်True Commission လို့အမှန်တရားဖော်ထုတ်ရေး Commission တွေလားခင်ဗျဟုတ်ကဲ့အခုကိုစိန်ဝင်းတင်ပြသွားတဲ့ပုံစံတွေကဘာလဲဆိုတော့ကျွန်တော်တို့အာဏာရှင်စနစ်ကနေဒီမိုကရေစီစနစ်ကိုကူးပြောင်းမှုအတွက်ကြိုးပမ်းနေအသွင်ကူးပြောင်းရေးကာလတရမှာမဖြစ်မနေလှုပ်ဆောင်တဲ့လုပ်ငန်းစဉ်တွေပဲဖြစ်ပါတယ်အဲ့တော့ဘယ်ဟာကတော့ကျွန်တော်တို့ကပိုကောင်းမလဲဘလို့အဆင်ပြေမလဲအဲ့ဒါတော့ပုံသေးကားချက်ပြောလို့မရဘူးဗျနိုင်ငံတစ်ခုရဲ့အနေအထားပြည်သူလူထုရဲ့စိတ်အားထက်သန်မှုနောက်ကအဲ့တိုင်းပြည်မှာဖြစ်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေနိုင်ငံတကာရာဇဝမှုချိုးဖောက်မှုတွေရဲ့အတိတ်နဲ့အဲ့ဒီပုံမှာအများကြီးမူတည်ပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပါခုနဘယ်လမ်းကြောင်းဘလို့ကောင်းမလဲဆိုတဲ့ဟာတစ်ခုကကျွန်တော်တို့ခုနပြည်ရင်းကောင်းမလားဟိုနိုင်ငံတကာအားကောင်းမလားအဲ့ဒါတော့နိုင်ငံတစ်ခုနဲ့တစ်ခုမတူပါဘူးတကယ်လို့သာကျွန်တော်တို့ပြည်တွင်းမှာသာတရားစီရင်မှုစနစ်ကအားကောင်းထားပြီးသားဖြစ်မယ်။တရားရေးနဲ့ပတ်သက်ပြီးတော့ဒီတရားစီရင်မှုအပိုင်းဒီအပိုင်းကလွတ်လွတ်လပ်လပ်ဖြစ်ပြီလို့ရှိရင်ဒါကနိုင်ငံတကာတော့အားကိုးစရာမလိုပါဘူး။ဒါပေမဲ့ကျွန်တော်တိုင်ပြည်မှာအခုချိန်ကြီးပေါ့နော်။အရင်နေ့ကငကိုရီးယားတရားစီရင်မှုမန္တန်ကပြိုလဲပျက်စီးပြီးတော့အခုဆိုရင်ပုံမူပြီးတော့ဆိုးရတဲ့စစ်ဖက်နှက်အောက်မှာကျူးပျက်ကြီးပျက်နေအလုံးသိပဲ။အဲ့လိုကာလမျိုးမှာ
ပြည်တွင်းကကောင်းပါတယ်ပြည်တွင်းမဲ့လှုပ်ဆောင်ပါဆိုရင်ဘလို့မှဖြစ်မှာမဟုတ်အရင်တော့ကျွန်တော်မျှော်လင့်ခဲ့ပါတယ်နိုင်ငံတကာကိုအာမကိုဘူးငါတို့ပြည်တွင်းမှာသာအားကိုးအောင်လုပ်မယ်ဆိုရက်ပြောကြားချက်နဲ့ကြိုးစားခဲ့ပြီမဲ့ဒီတဲ့ပုံမှုဆိုရတဲ့အာဏာသိမ်းမှုတွေထပ်ဖြစ်ခဲ့တယ်ပုံမှုရက်ဆက်တဲ့ရုပ်မာမှုတွေဖြစ်တဲ့အတွက်ပြည်တွင်းမှာကျွန်တော်လုံးလုံးမရအောင်ဆိုရှိပါတယ်အဲ့တော့အဲ့ကာလမျိုးမှာဒီမြန်မာနိုင်ငံရဲ့အခြေအနေမျိုးကတော့လက်ရှိအခြေအနေမှာနိုင်ငံတကာရဲ့တရားစီရင်မှုအပိုင်းကိုလှုပ်ဆောင်မဲ့သဘောမျိုးဖြစ်လာဒီအချိန်မှာကျွန်တော်တို့ဟိုတကယ်လို့သာကိုယ်တိုင်ပြည်မှာငိုရဲတရားစီရင်မှုအားကောင်းရင်ဒီဖြစ်ရတရားအခုလောက်ထိတော့ကျွန်တော်ကြကြာကြီးဖြစ်เสียမှာမလို့အပြစ်ရှိတဲ့သူကနေအပြစ်ကနေကင်းလွတ်နေတဲ့ culture of impunity ကိုစိုးရီးရတရားမျှတမှုနဲ့ခေါ်ဆောင်ပေးနိုင်ဒီဖြစ်ဖြစ်တရားဖြစ်เสียအောင်မရှိဘူးတာဝန်ရှိတဲ့သူတွေကထောင်ထဲရောက်ပြီးတော့ခုနလိုအပြစ်ပေးရိတ်မှုခံမှာဆယ်စုနှစ်ပေါင်းများစွာတွေဖြစ်တယ်ဒါပေမဲ့တိုင်းပြည်မှာလွတ်လပ်တဲ့တရားစီရင်မှုမရှိရဲအပြစ်ရှိတဲ့သူကနေအပြစ်ကနေကင်းလွတ်နေရဆိုတော့ရင်းချေးမှုရတကယ်ကိုခံခဲ့မမအမြင့်တွေရှင်သန်နေတဲ့ကျွန်တော်တိုင်းပြည်မှာတော့နိုင်ငံတကာရဲ့အကူအညီမှာဒါနဲ့အရေးယူနိုင်မှုအတွက်ပုံမှုကြိုးပမ်းဆောင်ရွက်နေတာဖြစ်ပါတယ်နောက်တစ်ခုကခုနကိုစိန်ဝင်းပြောသွားတာပေါ့နော်ဒီအမှန်တရားရှာဖွေရေးကော်မတီ True Commission တို့နောက်တစ်ခါကျွန်တော်တို့ဒီ Justice Commission တို့ဒါတွေလုပ်တင်လာဆိုတော့ကျွန်တော်လုပ်ငန်းစဉ်အားလုံးလိုအပ်တဲ့အကုန်လုံးလုပ်ရမှာပဲကျွန်တော်တို့ဒီအသွင်ကူးပြောင်းရေးကာလမှာလုပ်ငန်းစဉ်အဆင့်တွေရှိပါတယ်ဒါပထမအဦးဆုံးက True ဆိုတဲ့အဆင့်ပေါ့ဒါကတော့ချုပ်ပေါက်ခဲ့တဲ့အဖြစ်အပျက်တွေအမှန်တရားကိုရှာဖွေခြင်းပါဘယ်သူတွေကကျူးလွန်တာလဲဘယ်သူတွေကဘလောက်ထိရက်ဆက်ရုံပါလဲဘယ်သူတွေကတကယ်တမ်းချုပ်ပေါက်မှုခံခဲ့ရလဲဒါတွေက True ကိုကျွန်တော်အမှန်တရားကိုမဖြစ်မနေရှာဖွေရမယ်အမှန်တရားတွေရှာဖွေဖို့အတွက်ကျွန်တော်အခုချက်လက်စုဆောင်းနေတယ်ဒါတွေတေချာစုဆောင်းနေဒါပေမဲ့ဒါနဲ့ကျွန်တော်ရက်တည်လို့မရအောင်ချုပ်ပေါက်တဲ့သူကိုထိရောက်စွာအရေးယူနိုင်ဖို့ကျူးလွန်ခံရတဲ့သူကိုကျွန်တော်လုံလောက်စွာပူဇော်ပေးနိုင်မှု justice ကမဖြစ်မနေလိုအပ်တယ်။ဟောဒါတွေကုလုပ်ပြီးတော့ကျွန်တော်အသွင်ကူးပြောင်းကြလာမှာဒါတွေပြစ်ပေးတယ်ထိုက်တဲ့သူကိုကုစားမှုပေးပြီးတော့တစ်ချိန်ချိန်မှာကျွန်တော်ဒါတွေမဖြစ်လာဘူးအတွက်လဲချိုးတင်တားစီရမှာ။အခုကာလမှာဒီအစိုးရလက်ထက်မှာတော့တားနိုင်နေနောက်ထပ်အစိုးရကပြန်ပေါ်တယ်ဆိုတဲ့ဟာမျိုးအဲ့လိုမျိုးအာဏာရှင်စနစ်နဲ့ဒီမတရားကျူးလွန်တဲ့စနစ်မျိုးလုံးဝမရှိအောင်ကျွန်တော်အမြင့်ပြတ်သွားအောင်ချိုးတင်ပြီးတော့ကာကွယ်ပေးတဲ့အရာတွေကျေးဇူးလူလူကိုအဲ့တဲ့နဲ့ကုစားမှုတွေလှုပ်ဆောင်မှုတွေကအကုန်လုံးလုပ်ရမှာပါကော်မရှင်တွေနဲ့လုပ်ရမယ်ပြည်သူလူထုနဲ့လုပ်ရမယ်ဖွဲ့စည်းပုံအခြေခံဥပဒေလိုမျိုးအာမခံချက်ပေးပြီးဒါတွေနောက်မဖြစ်အောင်ကျွန်တော်ကာကွယ်ပေးတဲ့အရာတွေအကုန်လုံးဘက်ပေါင်းစုံအကျိုးပန်းလှုပ်ဆောင်မှာဖြစ်ပါတယ်ဗျအဲဒီမှာနိုင်ငံရေးအယူဆပေါ်ကြတယ်အရင်တစ်ခေါက်ကကျွန်တော် dialogue နည်းနဲ့တိုင်းပြည်ပြဿနာကိုဖြေရှင်းတဲ့အခါမှာ transitional justice မရခဲ့ဘူးလို့ဆိုကြတာတွေရှိတယ်အဲ့ဒီတော့ဒီမြန်မာပြည်လိုပြဿနာမျိုးမှာအခုဒီစစ်အုပ်စုကိုဖြိုချပြီးမှအသည့်တိဆောက်ရမယ်အဲ့ဒါမှတိုင်းသားတွေအလုံးကြားမှာတရားမျှတမှုဖော်ဆောင်ရေးလှုပ်ဆောင်ရမယ်ဆိုတဲ့အယူဆရှိတယ်ပေါ့နော်အဲ့ဒီအပေါ်မှာရောဆရာအနေနဲ့ဘယ်လိုမြင်ပါသလဲခင်ဗျဟုတ်ကျွန်တော်တို့ transitional justice ဆိုတာအပြစ်ရှိတဲ့သူကိုထိုက်တင်တယ်လို့အပြစ်ပေးအရေးယူပြီးတော့ကျူးလွန်ခံရတဲ့ခံစားတဲ့သူတွေကိုကုစားမှုပေးခြင်းပဲဖြစ်ပါတယ်တချိန်တည်းမှာပဲနောက်တကဒါမျိုးမဖြစ်အောင်ကာကွယ်တားဆီးနိုင်မယ်ဟိုကျွန်တော်တို့ culture of justice ကိုเนาะဒီတရားမျှတမှုဖော်ဆောင်ရည်ကြီးမှုတိုင်းပြည်ဒီမှာထူထောင်ခြင်းဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးကိစ္စမျိုးမှာဟိုအခုချိန်မှာတော့အာဏာဟိုစစ်ဆက်ညှိနှိုင်းလိုက်မယ်เนาะကျွန်တော်တို့ဒါပေမဲ့တချိန်ချင်းကြရင်ဒါမျိုးကိုပြန်ဖြစ်လာအောင်လှုပ်ဆောင်နေတဲ့လမ်းစာတွေကိုခွင့်ပြုနေတယ်များကာလပတ်လုံးကျွန်တော်တရားမျှတမှုဖော်ဆောင်နေမှာမဟုတ်အရင်တော့ရှိခဲ့တယ်ပေါ့နော်ကျွန်တော် ceasefire လုပ်ကြတယ်ဆိုတဲ့ဟာမျိုးเนาะ ceasefire လုပ်ကြတယ် ceasefire လုပ်ကြတယ်ဒါကကျွန်တော်နိုင်ငံကြီးပြည်ထောင်နိုင်ငံကြီးနဲ့အဖြေရှာတာမဟုတ်ဘူးလက်နက်တွေကိုခဏချပြီးတော့ဘယ်အချိန်စစ်တပ်တိုက်မလို့ထိုင်ဆောင်ကြတာတစ်ချိန်တည်းမှာလည်းဘာဖြစ်လဲ ceasefire မကဘဲနဲ့ peace stop ဆိုတော့လုပ်ကြတယ်အဲ့ဒီ peace stop မှာလည်းကျွန်တော်ဘာတွေ့ရလဲငင်းငယ်ကြီးဖန်တီးမယ်ဒါပေမဲ့ကျူးလွန်ခဲ့တဲ့ယာစွေးမှုတွေအရာတွေကိုဘယ်သူမှမစဉ်းစားကြဘူးစဉ်းစားဖို့အတွက်လည်းဘယ်သူမှခွင့်မပြုခဲ့ကြအဲ့တော့ကျူးလွန်တဲ့သူကဆက်ပြီးတော့ရှိနေတုံးပဲတစ်ချိန်တည်းမှာနောက်ထပ်ကျူးလွန်ရင်လည်းထပ်ပြီးတော့အရေးယူနိုင်မဲ့ဥပဒေကြီးကကာကွယ်ပေးမှုတွေလုံးဝမရှိခဲ့အဲကြောင့်အခုလိုဆက်ဖြစ်တာပဲတကယ်လို့သာကျွန်တော်တို့ကတွေးဆောင်ဆွေးနွေးမှုတွေလုပ်တယ်တွေးဆောင်ဆွေးနွေးမှုဆိုတာကောင်းတဲ့ကိစ္စပါဒါပေမဲ့ဒီတိုက်ပွဲကိုဘယ်လိုရမလဲဆိုတာမကောက်ဒီတိုက်ပွဲမျိုးနောက်တစ်ခါမဖြစ်အောင်ဘယ်လိုလုပ်ကြမှာလဲဒီလူခွင့်ရေးချုပ်ဖောက်မှုကြီးအခုချက်ချင်းရက်တက်မှာမဟုတ်ဘူးဒါမျိုးဖြစ်ခဲ့တဲ့သူတွေကိုဘယ်လိုမျိုးကုစားပေးကြမှာလဲဘလူမျိုးအတိမတ်ပြကြမှာလဲဘလူမျိုးအရေးကြီးဆောင်ရွက်ပေးမှာလဲဒ
ဒါတွေမကပဲနဲ့နောက်ထပ်ဒါမျိုးမဖြစ်အောင်ဘယ်လိုကာကွယ်ပေးမလဲဆိုရဲ transitional justice နဲ့ပတ်သက်တဲ့စွန့်ဝေးချက်တွေသဘောတူညီချက်တွေပြင်ဆင်မှုတွေမရှိလို့ရှင်တော့ဘယ်လိုငြိမ်းချမ်းပဲဖြစ်ဖြစ်ဘယ်လိုစိတ်သက်ဆွေးနွေးမျိုးပဲဖြစ်ဖြစ်ဒါတွေကလုံးကဘယ်လိုမှအောင်မြင်မှာမဟုတ်အာဏာရှင်ကအချိန်မြွေခေါင်းထောင်ပြီးတော့နောက်ထပ်ဤတစ်မျိုးနဲ့ပဲကျွန်တော်တို့တရားမျှတမှုကိုကျွန်တော်တို့ဒါစောင့်ကြည့်ပေးမှာမဟုတ်ဘူးနဲ့ကျွန်တော်တို့တရားမျှတမှုကိုကျွန်တော်တို့ဟိုချုပ်ပေါက်ခံနေရမှာပဲဟုတ်ကဲ့ transitional justice လို့ပြောလို့ရှိရင်ကျူးလွန်တဲ့သူတွေကိုဟိုခုံရုံးတင်နိုင်ရေးအပြစ်ပေးရေးယူနိုင်တာဝန်ခံမှုတာဝန်ယူမှုလောက်ဖြစ်လာရေးဆိုတာစဉ်းစားကြတာတွေတော်တော်တွေ့ရပါတယ်နောက်တစ်ဖက်မှာတော့ဒီကျူးလွန်ခံရတဲ့လူတွေအတွက်survivor တွေเนาะဒီရနေပြီးတော့လွတ်မြောက်လာတဲ့လူတွေအတွက်ကိုတိုင်းပြည်အနေနဲ့ဘာတွေဘလို့လှုပ်ဆောင်နိုင်မလဲဆိုတဲ့ဟာပေါ့အဲ့တော့သူတို့ရဲ့ပြန်လည်ထူထောင်ရေးတွေသူတို့ရဲ့နစ်နာမှုတွေကိုအတိမတ်ပြုရေးတွေပေါ့ဒီကိစ္စတွေအတွက်လှုပ်တဲ့နေရာမှာတစ်ဖက်မှာလည်းရမုံငွေတွေလိုးလာတယ်အဲ့တော့အဲ့ဒီရမုံငွေတွေကိုဟိုဘလို့နီးနေရောရှာဖွေနိုင်မှာလဲခင်ဗျဟုတ်ကဲ့ဒီမိကလေးမဖြေခင်နည်းနည်းလေးပို့ပြီးတော့ဟိုရှင်းလင်းသွားအောင်ပေါ့နော်ကျူးလွန်တဲ့သူတွေကိုအပြစ်ပေးရေးယူမှုဆိုရဟာကျူးလွန်တဲ့သူတိုင်းကိုထောင်ချဖို့ကြိုးစီတင်မှုအဲ့ဒါတော့မဖြစ်နိုင်ဘူးဗျ။ဘာဖြစ်လို့လဲကျူးလွန်တဲ့သူတိုင်းကပါဝင်မှုမှာသူ့ရဲ့ပါဝင်မှုကတောင်တောင်မတူနိုင်ဘူး။ကျူးလွန်မှုကိုဘယ်လိုမျိုးကျူးလွန်လဲဆိုရဲဟိုအခြေအနေမျိုးလည်းမတူနိုင်ဘူး။အဲ့တော့တချို့လူတွေကကျူးလွန်ခဲ့တာမှန်ပေမဲ့ခုနလိုကျွန်တော်တကယ်ခံစားတဲ့ပြည်သူတွေနဲ့ပြန်ပြီးတော့ဝင်ချတောင်းပန်မျိုးနဲ့ပြေလည်သွားတဲ့အခြေအနေမျိုးလည်းရှိတတ်တယ်။တချို့ကြတော့လေသူတို့ကျူးလွန်နေတဲ့အကြောင်းအရာတွေကိုဖော်ထုတ်ပြီးတော့ဒီလိုမျိုးကျူးလွန်မှုအတွက်ဘသူတွေကအတိတ်ကထားပြီးတော့အမိန့်ပေးစီခိုင်းလဲဆိုတာကိုဖော်ထုတ်ပြီးကိုယ်နဲ့ပူးပေါင်းလာတယ်လည်းရှိတတ်ပါတယ်။အဲဒါအဲ့လိုမျိုးနေရာမျိုးမှာကျွန်တော်တို့ကခုနပြောတဲ့စစ်တပ်ဒီအားလုံးမှာရှိသမျှအကုန်လုံးကိုကျွန်တော်တို့ကြိုးစင်တင်ဆိုတာလည်းဖြစ်နိုင်မှာမဟုတ်ဘူးလက်တွေ့လည်းမကြ။အဲဒါပြစ်ပေးရေးယူရယ်ဆိုတာအမြင့်ဆုံးကတော့ဥပဒေပိုင်းဆိုင်ရာအရေးယူတာတချို့ကြတော့လူမှုရေးပိုင်းကကျွန်တော်တို့ဟိုကုစားပေးပြီးတော့အရေးယူတဲ့အပိုင်းတွေရှိပါတယ်အဲ့တော့ဒါပြန်လဲတောင်းပန်ခြင်းကိစ္စမျိုးတွေနောက်ကသူတို့ကဒီအရာတွေနဲ့ပတ်သက်ပြီးတော့နောက်မလုပ်တော့ပါဘူးဆိုတဲ့ဂတိကဝတ်နဲ့ဒါမျိုးလှုပ်ဆောင်တဲ့အခြေအရာဒါလူတိုင်းလည်းမဟုတ်ပါဘူးသူ့ရဲ့တဦးချင်းပါဝင်ခဲ့တဲ့ကျူးလွန်ခဲ့တဲ့အမှုအဲ့ဒါကိုတော့ကျွန်တော်သတိထားဖို့လိုအပ်တယ်ဆိုတာပြောချင်ပါတယ်ဒါပေမဲ့သိကြတာတစ်ခုက transitional justice မှာဒါမျိုးဖြစ်အောင်စနစ်တကျနဲ့အမိန့်ပေးတဲ့စစ်ကောင်းဆောင်တွေစစ်အာဏာရှင်ရဲ့ထိပ်သီးတွေကတော့ဘယ်တော့မှလွတ်တာမရှိပါဘူး။ဒါကအကြီးမားဆုံးနဲ့ထိုက်တင်တဲ့လောက်အရေးယူခံမှာသိကြပါလား။နောက်ကိုစိန်ဝင်းရဲ့ဒုတိယမိကုံဖြစ်တဲ့ကျူးလွန်ခံရတဲ့သူတွေ၊တည်ဆုံသွားတဲ့သူတွေ၊ကြံရစ်တဲ့မိသားစုတွေနော်။တခါတချို့ဆိုလို့ရှိရင်ဟိုကိုသားသမီးဘယ်ကိုခေါ်သွားမှမသိဘူးလေပျောက်ပြီးတော့အခုချိန်ဒီဘာမှအစနာမရှိတဲ့သူတွေ။နောက်တစ်ခါခုနကပြောတဲ့ဟိုလူတတ်မှမဟုတ်ပါဘူး။မိရှုခြင်းနဲ့ရာဇဝတ်မှုကျူးလွန်တာဖြစ်တယ်။အဲ့တော့သူတို့ကိုကျွန်တော်တို့ပြန်ပြီးတော့ကုစားပေးမှုပါပထမပိုင်းတစ်ခုကတော့သူတို့စိတ်ပိုင်းဆိုင်ရာကုစားပေးမှုပါဒီအကြောင်းအရာနဲ့ပတ်သက်လို့သူတို့တွေကအလကားဟိုကားတိုက်ပြီးတော့ accident ကြောင့်တည်တာမဟုတ်ဘူးလူခွင့်ရေးချိုးဖောက်ခံရတော့တေဆုံးတဲ့ပြည်သူတွေလူခွင့်ရေးတိုက်ပွဲတွေမှာကြာဆုံးတဲ့ကျွန်တော်တို့အပြစ်မဲ့ပြည်သူများဆိုတာကိုသိမှတ်ပြုခြင်းကလည်းဒါကကျွန်တော်တို့ကုစားပေးခြင်းတစ်မျိုးဖြစ်ပါတယ်တစ်ချိန်တည်းမှာလည်းသူတို့ ਨੇ ဖတ်တေဆုံးခဲ့တဲ့သူတွေပါဝင်ခဲ့တဲ့သူတွေကိုအမှတ်ရဥပမာရှစ်လေးလုံးမှာတေဆုံးခဲ့တဲ့သူတွေကိုကျွန်တော်တို့ရှစ်လေးလုံးဟိုမော်ကွန်ကြီးမော်ကွန်တိုက်ကြီးကိုကျွန်တော်လှုပ်ချင်တယ်အခုဆိုရင်နွေဦးမော်ကွန်တိုက်ကြီးပေါ့ဗျအဲ့ဒါမျိုးတွေကျွန်တော်လှုပ်ဆောင်ပြီးတော့သူတို့တေဆုံးခဲ့တဲ့အကြောင်းဂုဏ်သိက္ခာရှိရှိနဲ့မှတ်တမ်းတင်နိုင်ဖို့ဒါမျိုးကလည်းကျွန်တော်ကုစားပေးခြင်းဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ခုနကငွေကြေးရကုစားပေးခြင်းဥပဒေရကုစားပေးခြင်းအမျိုးမျိုးရှိပါတယ်အဲ့ဒီအခြေအနေမျိုးမှာတေချာတစ်ခုကတော့ကျွန်တော်တို့ပထမဦးဆုံးဟိုတာဝန်ရှိတဲ့သူတွေရဲ့စိတ်ရင်းစေတနာမှန်မှုပါတာဝန်ရှိတဲ့သူတွေကဒါအောင်ငါတို့လုပ်ပေးရမယ်တာဝန်ဖြစ်တယ်ပြည်သူတွေကအလကားမဲ့တည်ဆုံးနေတာမဟုတ်အလကားမဲ့အိမ်မီဖြည့်ဆည်းခံမဟုတ်ဒါလူခွင့်ရေးတိုက်ပွဲမှာကြာဆုံးခဲ့တဲ့ပေးဆက်ခဲ့တဲ့သူတွေဖြစ်တယ်ဆိုရင်စိတ်ရင်းမရှိလို့ကတော့ဘာမှဖြစ်လာမှာမဟုတ်ပါဘူးအဲ့မဲ့စိတ်ရင်းရှိပြီးတော့လဲကျွန်တော်တို့ခုနပြောသလိုဟိုငွေကြေးထောက်ပံ့မှုမရှိလို့ရှင်လည်းမရပါဘူးအဲ့တော့ကျွန်တော်တို့မှာ transitional period အတွင်းမှာခုနကမြတရားမြတ်တော်ကိုဖော်ဆောင်မှုအတွက်တရားယုံနေလိုအပ်လာလိမ့်တရားသူကြီးခန့်အပ်ပြီးတော့လှုပ်ဆောင်တာရှိပြည်သူတွေနဲ့တွေ့ဆုံတော့ပြည်သူတွေကသူတို့ကိုမြေလိုချင်တဲ့တရားမြတ်တော်ကိုဘာလဲဆိုတာထုတ်ဖော်ပြောကြားနိုင်တဲ့အခြေအနေမျိုးတွေဖန်တီးဖို့လိုအပ်မယ်အဲ့ဒီအခါကိုအကောင့်ထဲပို့ဖို့အတွက်နောက်ထပ်ကတော့ငွေကြေးရလည်းလိုအပ်ပါတယ်
စိတ်စဉ်းစားတစ်ခုမှာငွေကြေးနဲ့ပတ်သက်လို့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကဘယ်လိုမျိုးလုပ်နိုင်လဲဆိုတော့အခုကျွန်တော်တို့လူခွင့်ချုပ်ဖောက်တွေရာသီမှုကျူးလွန်သွားတဲ့သူတွေရဲ့ပိုက်ဆိုင်မှုတွေစီးပွားရေးလုပ်ငန်းတွေသူတို့ရဲ့ပစ္စည်းဥစ္စာတွေကိုကျွန်တော်တို့တင်ဆက်နေအခုဆိုကျွန်တော်တို့ရောင်းချတာတွေနော်ဒါနဲ့ရမွေရှာရှိအဲ့ဒီထဲမှာ transitional justice ဒါမှမဟုတ်လို့ရှိရင် survivor trust fund ဆိုတဲ့အရာမျိုးကြိုတင်ရမွေရှာထားပြီးတော့လုပ်ဆောင်တဲ့အရာမျိုးနောက်တစ်ခါကျွန်တော်တို့ຫນွေဥကာလတော်လှန်ရေးပြီးလို့တိုင်းပြည်ပြန်လည်ထူထောင်ရေးနေရမှာဒီလိုလူတွေအတွက်ဒါတွေလုပ်ဆောင်ပေးဖို့လိုအပ်တယ်ဆိုတော့အသိစိတ်ဓာတ်နဲ့အတူဒါတွေကိုကျွန်တော်တို့အကောင့်ထဲပုံနိုင်မှုအတွက်တိတက်ငွေချေးတတ်မှတ်ပြီးတော့ပြင်ဆင်နိုင်တဲ့အစီအစဉ်တွေဒါတွေအခုကြီးကစဉ်းစားထားဖို့လိုအပ်တယ်အခုချိန်မှာငွေမရှာတိုင်းမဲ့ဒါတွေကငါတို့လုပ်ကိုလုပ်မယ်တာဝန်တည်းနဲ့ပြဋ္ဌာန်းပြီးတော့တကယ်တမ်းကျွန်တော်ခစ်ပြောင်းစနစ်ပြောင်းတဲ့ချိန်မှာဒါတွေကိုဖြစ်အောင်ကျွန်တော်တို့ပြင်ဆင်ရမယ်လုပ်ဆောင်မှာဖြစ်ပါတယ်အဲ့ဒါကတော့အတွင်ကူးပြောင်းရေးကာလမှာတာဝန်ယူကြမယ် transitional government မှာပါဝင်တဲ့သူတွေတည်ဆောက်ရေးကာလမှာတာဝန်ယူရမယ်အစိုးရများရဲ့တာဝန်ထဲမှာထည့်သွင်းပြီးတော့လုပ်ဆောင်မယ့်တာဝန်တစ်ခုဖြစ်ပါလိမ့်မယ်ဟုတ်ကဲ့အဲကျွန်တော်အခု truth commission နဲ့ပတ်သက်ပြီးတော့ truth commission justice commission မော်လေဒီသူတို့ရဲ့အခန့်ကဏ္ဍနဲ့ပတ်သက်ပြီးတော့မေးချင်ပါတယ်ဒီအတိတ်ကအဖြစ်ပျက်တွေအတွဲကိုမှတ်တမ်းတင်တာနော်နောက်ပြီးတော့လူတွေအဲ public ကနားလည်ဖို့အတွက်promotion ညှင့်တင်ပေးတာတွေနောက်ပြီးတော့ကုစားရေးတွေလုပ်တာနဲ့ပတ်သက်ပြီးတော့ဒီ truth commission ကဘယ်လိုအခန်းကဏ္ဍနေပါဝင်နိုင်ပါသလဲခင်ဗျ truth commission တရက်က truth တွေကိုလာရောက်ပြီးတော့တင်ပြနိုင်မှုအခွင့်အရေးကတော့သူတို့လမ်းကြောင်းပွင့်နေချမှာပါကျွန်းလွန်ခံရတဲ့သူတွေကရေရေဝုန်ဝုန်နဲ့ငါတို့အဖြစ်မှန်ကိုတင်ပြဖို့လိုအပ်တယ်တင်ပြလို့ရှိရင်ငါတို့တို့ဘာအနေမှမရှိဘူးဒီကော်မရှင်ကအမှန်တရားကိုရှာဖွေပေးနိုင်မယ်ကော်မရှင်တရားဖြစ်တယ်ဆိုတော့ယုံကြည်ချက်တည်နေချက်တည်နိုင်တဲ့ကော်မရှင်ဖြစ်ဖို့ပထမဆုံးလိုအပ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်တို့အခုလူခွင့်ဝန်ကြီးဌာနအနေနဲ့ဆိုလဲဒါကိုကျွန်တော်တို့စတင်လို့စုဆောင်းပါတယ်ဘာကြောင့်လဲဆိုတော့အခုကာလအတွင်းမှာသတင်းတွေလက်လက်ဆက်ဆက်ဖြစ်နေတော့အလုံးမှာတိတိကျကျရှိနေတော့ဒီချက်တွေကိုကောက်ယူထားခြင်းအဖြစ်တစ်ချိန်ချိန်ဘယ်လောက်ကြာမှန်းမသိတဲ့တရားမျှတကိုပေါ်ဆောင်တဲ့ချိန်မှာဒါတွေကတက်တည်ဖြစ်ဖို့ဒါ True Commission တာဝန်ကိုကျွန်တော်လက်ရှိယာယီထမ်းဆောင်နေဖြစ်ပါတယ်။ဒါပေမဲ့ True Commission ပေါ်ပေါက်လာရင်တော့ဒါကအစိုးရနဲ့သက်ဆိုင်ခြင်းမဟုတ်ဘူး။သူတို့တီးကြလွတ်လပ်တဲ့အဖြစ်တယ်။အချက်လက်တွေကိုစုဆောင်းမယ်။ကျွန်တော်လုပ်တယ်လို့ပဲစုံစမ်းစစ်ဆေးစစ်ဆေးဖို့လိုအပ်ပါတယ်။ပြောနဲ့မကောက်။တိုင်ကြားမှုတွေမကောက်ပဲနဲ့။တက်တဲ့အချက်လက်တွေဘလို့လဲ။ဘယ်ဟာတွေကဘလောက်ထိဆိုးပါလဲ။အထူးဖြင့် perpetrator တွေခုနလူခွေကျူးလွန်တဲ့သူတွေကဘသူတွေကဖြစ်လဲဆိုတာကိုဝင်းဆက်ကျွန်တော် linkage evidence လို့ခေါ်တဲ့တက်တည်ခံထောက်ထားတွေကိုချိတ်ဆက်ပြီးတော့တာဝန်ရှိဆုံးလူကိုရှာဖွေတဲ့အရာတွေဒါတွေကတစ်ပိုင်းပါဒါကိစ္စတစ်ပိုင်းနောက်တစ်ခုကလည်းကျွန်တော်ပြည်သူလူထုကိုပြောကြားခွင့်ပေးရမှာပါ။ဘာပြောကြားခွင့်လဲဆိုတော့အဖြစ်အပျက်တွေမကောက်သူတို့စံနာဘာဖြစ်ချင်တာလဲ။တရားမျှတမှုစကားလုံးက justice ဆိုတဲ့စကားလုံးအောက်မှာလှုပ်ဆောင်မှုနီလန်အများကြီးရှိပါတယ်။အဲ့ပြည်သူလူထုလိုလားတာဘယ်လိုမျိုးလဲ။လူထုအခြေပြုရမှာလူတို့ရဲ့စန္ဒကိုကျွန်တော်လေးစားမယ်အဲ့ဒါဖြစ်နိုင်မှုအတွက်လူတို့ကြားထဲမှာဒါတွေကိုသိရှိအောင်เนาะပြီးလို့ချင်းသူတို့ရဲ့စန္ဒတွေပေါ်ထုတ်နိုင်တဲ့အခြေအနေတွေเนาะကျူးလွန်ခံတဲ့သူတွေကအမှန်တရားပြောနိုင်တဲ့အခြေအနေတွေဒါတွေမကောက်ဘူးကျူးလွန်ခဲ့တဲ့သူတွေကစိတ်ပြောင်းပြီးတော့ဒီဟာနဲ့အမှန်တရားအတွက်ပူးပေါင်းဆောင်ရွက်တဲ့အချိန်မှာလဲသူတို့ကိုပူးပေါင်းဆောင်ရွက်နေတဲ့လမ်းကြောင်းတွေပေါ်ထုတ်ပြီးခြင်းကတော့ True Commission ရဲ့အဓိကဖြစ်ပါတယ်အဲ့ဒီပုံမှာအခြေခံပြီးတော့ Justice ဆိုတဲ့ဘလို့အရေးယူမှုလမ်းကြောင်းသွားမလဲဘလို့မျိုးကုစားပေးမှုဘရမန်ဒီဘိုင်းကိုသွားမလဲဆိုတာနောက်ထပ်ဆက်ပြီးတော့လုပ်ဆောင်မယ့်ဘိုင်းဖြစ်ပါလိမ့်မယ်ဗျမြန်မာပြည်မှာ transitional justice နဲ့ပတ်သက်ပြီးတော့ဘလို့တွေလုပ်ဆောင်လို့ရမယ်ဘလို့တွေလုပ်ဆောင်တင်တယ်ဆိုတာကိုအမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဆွေးနွေးသွားတာဖြစ်ပါတယ်မြန်မာပြည်သူပြည်သားအပေါင်းလူသားရဲ့မွေးရပါအခွင့်အရေးဖြစ်တဲ့ခြေကံလူခွင့်ရေးတွေပြန်လည်ရရှိပြီးတော့စင်ရတင်းကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကတော့စိတ်ဝင်ပါ